အားလုံးပဲမင်္ဂလာပါရှင်ဒီကနေ့ညတို reorder တဲ့က journalist ဆိုတဲ့ခေါင်းစဉ်ကို practice လုပ်ကြမယ် reorder လုပ်ပြီးဆိုရင် step number 1ဖြစ်တဲ့ skimming and scanning ကိုလုပ်မယ် skimming and scanning လုပ်လိုက်ရင်ဒီဟာက journalist အကြောင်းဆိုတာကိုသိသွားပြီပြီးရင် step number 2ဖြစ်တဲ့ topic sentence ကိုရှာကြမယ်ဆိုရင် topic sentence ကိုရှာခြင်းအရှိပိုင်းမှာပါတဲ့စကားလုံးလေးတွေကိုဖတ်ရမယ်some aspect ဆိုရင်သူ့ရှေ့မှာတစ်ခုခု information ပါမယ်ဆိုတော့ဒီဟာက topic sentence မဖြစ်နိုင်ဘူး journalists trying their best not to be biased ကိုယ့်ဘက်ကမသေးကြဘူးဒီဟာက topic လား topic မဟုတ်ဘူးလားဆိုရင်ဒီမှာခဏလေးဖယ်ထားအောင်မယ် however တော့သေကြတယ်ဒါက topic sentence မဖြစ်နိုင်ဘူးဆိုတော့နောက်ဆုံးတစ်ကြောင်းဖြစ်တဲ့ expert especially journalists okayအဲ့ဒါဆိုရင်မြတ်တို့ဒီနှစ်ကြောင်းတွေကဘယ်ဟာက topic sentence ဖြစ်မလဲဆိုတာကိုရှာကြည့်ရမယ် topic sentence ကပုံမှန်အားဖြင့် general information နဲ့ general idea ကိုပြောတာဖြစ်တဲ့အတွက်ကြောင့်ဒီစာကြောင်းနှစ်ကြောင်းကို compare လုပ်လိုက်ရင်ဒီ expert especially journalist က topic sentence ဖြစ်ဖို့များသွားပြီပြီးသွားပြီဆိုရင်မြတ်တို့အတွဲရှာရမယ်အတွဲရှာဖို့အတွက် reorder မှာအတွဲရှာနည်း6တွဲရှိတယ်အဲ့ဒီတဲကမြတ်တို့တနည်းဖြစ်တဲ့ matching pair ကိုလုပ်ရမယ် matching pair ကဘာလဲဆိုတော့ဒီမှာ journalist ပါတယ်ဒီမှာ journalist ပါတဲ့အတွက်ကြောင့်ဒီနှစ်ခုကအတွဲတွဲဖြစ်သွားပြီ okay အဲ့ဒါဆိုရင်မြတ်တို့နှစ်ခုပဲကျန်တော့တယ် some aspect နဲ့ every aspect ဆိုရင်ပုံမှန်အားဖြင့်က general idea every ဆိုတာလာပြီးတော့မှ some ဆိုတဲ့ information လာနိုင်တော့ဒီနှစ်ခုကအတွဲဖြစ်ဖို့များတယ်ဒါဆိုရင်မြတ်တို့ဖတ်ကြည့်ရအောင်Journalists try their best not to be biased ဒီ journalist တွေက bias မဖြစ်အောင်လို့အတတ်နိုင်ဆုံးကြိုးစားကြတယ် however ဒါပေမဲ့ including every aspect of an issue is as easy as calling for every candidate to participate in a presidential debate ပြီးတော့မှ some aspects are not included in the reporting okay အဲ့ဆိုရင်အတွဲတွေရသွားပြီအဖြေမှန်လားမမှန်လားညတို့စစ်ကြည့်မယ်နော်Okay ဆိုတော့အဖြေမှန်သွားပြီဆိုရင်ဒါက journalist reorder ကိုဖြေပုံဖြေနည်းပါအားလုံးနားလည်ကြလိမ့်မယ်လို့မျှော်လင့်ပါတယ်ကျေးဇူးတင်ပါတယ်ရှင်